YPS ကရဲ့အထူး promotion season ဆိုတာ YPS ကမလုပ်ရသေးတဲ့အခုမှစလုပ်နေသူတွေအတွက် YPS ကအသက်စလုပ်တာနဲ့ကက်ရှင်မြန်မာငွေ1000ကျပ်ထရနဲ့9000ကျပ် bonus ရရှိမဲ့အခွင့်အရေးဖြစ်ပါတယ် YPS ကလုပ်ထားပြီးသားသူတွေကတော့ Trusty Pay နဲ့မြန်မာငွေ1000ကျပ်တော့ပတ်လုပ်ရုံနဲ့2000ကျပ်တန်ကူပွန်ရရှိမှာပဲဖြစ်ပါတယ်ကူပွန်တွေကို Trusty Pay မှတ်ချက်မှာဈေးဝယ်တဲ့အခါအသုံးပြုလို့ရှိရင်ရှော့ဈေးရရှိမှာပဲဖြစ်ပါတယ်နောက်ပြီး Trusty Pay သုံးပြီးဖုန်းပေးပြီးကြပြီးဆောင်မယ်ဆိုလို့ရှိရင်လည်း 5% discount ရရှိအောင်ပါနော် Trusty Pay application ကို download ပြုလုပ်ချင်တယ်ဆိုရင်download QR လေးကို scan ဖတ်ပြီးတော့ပြလုပ်နိုင်ပါတယ်ရှင် Trusty Pay နဲ့ YPS ရဲ့နှစ်သစ်ကပ်များကိုပြုလုပ်ပြီး bonus များရယူကပျော်ရွှင်စွာခီးစဉ်များကိုဖြတ်သန်းလိုက်ပါယုံကြည်အားကိုးစွာ၍ Trusty Pay